Hello, me. Mingla wa shin. Chumaru ya Trian entertainment ga ni chuzo lai pare. Chumaru ko tin sat pe ma ga raw sia o ye myo min ne free sila club do payita pa da pyan so tha de. Atto yang ywe ga pwe di naingan ti nyin e cha mo twa apye mo so re sa ma le ko tin sat pe ma be phit pare. Tin sat so chuma counselor ne ma. Ta naingan lo ma a shoe twe de phit paw ni de a chain anadai myan ma sit paw chou twe ga ywe ga pwe chin ma bo sin sa ni pare. နိုင်ငံတကာအတိုင်ဝန်အနေနဲ့အဲ့ဒီရွေးကောက်ပွဲရရလာကြောင်းအပြောင်းအလဲတွေဖြစ်ပေါ်လာနိုင်တဲ့ဆိုတဲ့မျှော်လင့်ချက်အလွယ်မမျိုးကိုရှောင်ကျဉ်ဖို့ရလိုပါတယ်။ထွက်ပေါ်လာတဲ့ရလာတွေကဒီမိုကရေစီနည်းလမ်းနဲ့ကိုင်းညီဖို့မဖြစ်နိုင်မှန်းတေချာသလောက်ရှိနေပေမယ့်အာဏာသိမ်းမြန်မာစစ်တပ်ခေါင်းဆောင်တွေကတော့လာမယ့်နှစ်မှာရွေးကောက်ပွဲကျင်းပနိုင်ခြင်းနဲ့ပတ်သက်လို့တတွတ်ပြ
ဒီမိုကရေစီအမျိုးသားနိုင်ငံတည်ငြိမ်ရေးအကြံအစည်ရှိမလားဆိုတာကိုတရားစင်စားနေစေဖြစ်ပါတယ်။တချိန်ထဲမှာပဲသူဟာကိုကိုကိုတမတာဖြစ်တင်မြောက်ပြီးစစ်တပ်ကြီးစိုးမှုကိုခိုင်မာအားကောင်းစေမယ့်အတူရန်လုပ်ငန်းစဉ်တစ်ခုအတွက်အခြေခံအုတ်မြစ်ခိုင်မာအောင်ကြံဆောင်နေပြန်နေ။ ပုံမှန်ဆိုရင်တော့အဆိုပြုမဲပေးမှုတွေကသာနိုင်ငံတည်ငြိမ်အရေးချမ်းမှုနဲ့ဒီမိုကရေစီအစိုးရတရားတင်မြောက်နိုင်မှုတွေအတွက်လက်တွေ့အကြဆုံးလမ်းကြောင်းနေအဖြစ်နိုင်ငံတကာကရှုမြင်ကြပါတယ်။ဒါပေမဲ့အခုကိစ္စမှာတော့အဲ့ဒီအတိုင်းသွားမျှော်လင့်ရင်အကြီးအကျယ်လမ်းလွဲသွားပါလိမ့်မယ်။မင်းအောင်နိုင်ငံကပြည်တွင်းရဲ့မတည်ငြိမ်မှုတွေကြောင့်မြန်မာနိုင်ငံမှာရွေးကောက်ဝယ်တွေကျင်းပဖို့အခက်အ
ပြည်သူအများစုရဲ့သဘောဆန္ဒကိုညှင်းပယ်ထားခြင်းကလည်းစစ်တပ်ရဲ့အပြောနဲ့လုပ်ရမညီတဲ့အခြေအနေနောက်တစ်ခုလို့ဆိုနိုင်ပါတယ်။နောက်တစ်ချက်ကစစ်ကောင်စီအဆိုပြုထားတဲ့တမတ်ကာလအတွင်းရွေးကောက်ဝယ်ရေးကျင်းပမယ်ဆိုပြန်ရင်လည်းစစ်တပ်ရဲ့တင်းကြပ်တဲ့အုတ်ထိန်မှုအောက်မှာရှိနေမြန်နိုင်ငံရဲ့အစိပ်ပိုင်းတချို့လောက်မှာသာအထောက်မြောင်နိုင်ပါတယ်။ စကားကိုနှစ်ခွာပြောထားပြီးလမ်းကြောင်းနှစ်ခုစီစဉ်ထားရန်ရှိတဲ့မေယောင်လိုင်ဟာသူ့ရဲ့ဆရာဗိုလ်ချုပ်မူကြီးတန်းရွှေရဲ့လုပ်ပုံလုပ်နည်းတွေကိုပြန်မြင်ညာထားပါတယ်။တန်းရွှေလက်ထက်တုန်းကနိုင်ငံတကာ PR တွေကိုလျှော့ချဖို့နဲ့အတိုင်းအတာအင်အားစုတွေချမှာသွေးထုတ်ဖို့2011ရွေးကောက်ပွဲကိုအတုံးချခဲ့ပူပါတယ်။ဒါပေမဲ့မေယောင်လိုင်ကတော့တန်းရွှေထက်တောင်အကြံကြီးပုံရပါတယ်။အဓိကပြန်မဲ့ဒီမိုကရေစီအင်အားစုဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကိုအစိစိတ်အမောမောဖြိုးဖျက်ပြီးစစ်တပ်အစွန်းနယ်ပါတီတခုအတွက်အောင်ပွဲကန်စင်မြင်းအနေနဲ့ပြင်ဆင်ပေးမဲ့ရွေးကောက်ပွဲမျိုးဖြစ်လာအောင်သူကရည်ရွယ်နေတယ်။တချိန်ထဲမှာပဲတိုင်းရင်းသားနိုင်ငံရေးပါတီတွေအထူးသဖြင့်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့တော်လှန်ရေးမှာပူးပေါင်းမတော်အောင်လို့စစ်တပ်ရဲ့ဖွဲ့စည်းပုံဥပဒေကိုပြင်ဆင်ပေးပါမယ်လို့မလုံးပေးထားပြန်တယ်။ဒီလိ
ကျွန်တော်တို့ကတော်လိုင်းအင်အားစုတွေလိုလာပြီးမြန်မာပြည်သူအများစုကလက်ခံကြိုဆိုတဲ့ဖက်ဒရယ်ဒီမိုကရေစီစနစ်မှာသာကိန်းအောင်နေမှာဖြစ်ပါတယ်။ဒီလိုစနစ်မျိုးအမေရိကန်အသက်ဝင်လာဖို့ဆိုရင်နိုင်ငံတကာခေါင်းဆောင်တွေကမြန်မာနိုင်ငံကကြားကုတ်ကြားခဲ့ကြိုးစားနေတဲ့တော်လိုင်းရေလှောင်ရှားမှုတွေကိုထောက်ခံအားပေးကြဖို့လိုပါတယ်။ဒီကိစ္စကခက်ခဲနိုင်ပါတယ်။ ဒါပေမဲ့မြန်မာနိုင်ငံမှာစစ်မှန်တဲ့ရွေးကောက်ခံဒီမိုကရေစီအစိုးရတရားပြန်ပေါ်ထွန်းလာပြီးတည်ငြိမ်အေးချမ်းမှုတည်ဆောက်နိုင်ဖို့ဆိုရင်ဒီတနေ့တည်းကသာအမြင်သာဆုံးတဲ့အစစ်မှန်ဆုံးဖြစ်ပါတယ်။ရွေးကောက်ွယ်စီမျိုးများကိုခြေလှယ်ကြိုးခိုင်ခြင်းနဲ့အခြားပိတ်ဆို့မှုများဒီမိုကရေစီနဲ့ညီညွတ်တဲ့ရွေးကောက်ွယ်မျိုးမဖြစ်အောင်ဆရာနာရှင်ကရည်ရွယ်ချက်ရှိရှိစီစဉ်ထားတဲ
ဒီစနေရပါတီငယ်တွေဟာသက်ဆိုင်ရာကိုစားပြုနေမြေမှာအနိုင်ရဖို့ပိုလွယ်ကူသွားပါတယ်။ ဒါပေမဲ့ဒီပြောင်းလဲကိုအကောင့်ထဲပေါ်ဖို့ဆိုတာကရွေးကောက်ဝယ်မတိုင်ခင်လုံဆောင်မလားဒါမှမဟုတ်ရွေးကောက်ဝယ်အပြီးမှဖွဲ့စည်းပုံဥပဒေပြင်ဆင်ရေးအတွက်အကောင့်ထဲပေါ်မလားဆိုတာကိုလည်းစောင့်ကြည့်ရပါမယ်။သူရဲ့အာဏာစက်တီမြဲအတွက်မင်းအောင်နိုင်လုံဆောင်နေရတဲ့အရေးကြီးဆုံးကိစ္စနောက်တစ်ခုကတော့အဓိကအတိုက်ခံပါတီ ဆွေးကြတဲ့အရာဆိုရင်ဒေါ်အောင်ဆန်းစုကြည်ဟာလက်ကျန်ဘဝတက်တန်းတရှိအောင်အကျဉ်းထောင်ထဲမှာပဲနေသွားရမယ်အတေပဲပါပဲ။နောက်ထပ်အန်အဒီထိတ်တန့်အရာရှိတော်တော်များများကလည်းဒေါ်အောင်ဆန်းစုကြည်နဲ့တူညီတဲ့ကံကြမ္မာမျိုးကြုံတွေ့နေရပြီးပါတီဝင်အများပြားစစ်ကောင်စီလက်ပါစီစစ်တပ်ရဲ့ဖမ်းဆီးတာတပြက်တာတွေခံနေရပါတယ်။
အဲ့ဒီရဲ့လက်ချံအစုဖွဲ့တွေအနေနဲ့လဲတော်လိုင်းရှင်မြင့်တက်လာတဲ့အနေအထားမှာစစ်ကောင်စီကြီးမှုတဲ့ရွေးကောက်ပွဲကိုပါဝင်ရှင်ပြိုင်မှုမဖြစ်နိုင်ပါဘူး။နောက်ပြီးရှမ်းမြို့သားဒီမိုကရေစီအဖွဲ့ချုပ်အစံအနေလိုလိုတိုင်းရင်းသားဒီမိုကရေစီပါတီကြီးတွေကလည်းစစ်ကောင်စီရဲ့ရွေးကောက်ပွဲမှာဝင်မပါဘူးလို့တန်တေးတန်ခြားထားကြပြန်ပါတယ်။ ဒီချင်းတွေအားလုံးကစစ်တပ်လက်ဝေကံပါတီတစ်ခုပဲရွေးကောက်ပွဲမှာအသာစီရဖို့လမ်းရှင်းပေးထားပြီးဒီမိုကရေစီပြုပြင်ပြောင်းလဲတက်ကြွလှုပ်ရှားသူတွေမပါတဲ့လွတ်တော်မျိုးသားပေါ်ထွန်းလာမှာဖြစ်ပါတယ်။ရွေးကောက်ပွဲနဲ့ပတ်သက်လို့နိုင်ငံတကာလေ့လာသူတွေတေချာပေါင်းစောင့်ကြည့်တဲ့နောက်ထပ်ကိစ္စတစ်ခုကတော့အသက်ဆက်ဆက်အငြင်းစားစစ်ဗိုလ်ချုပ်တွေကပါတီထိပ်ပန်းရာတွေကိုရယူပြီးရွေးကောက်
ဒီနေ့ကတော့ဒီမင်းကနေကျိုးစိုးလိုက်ပါတယ်ကျမတို့ကိုတင်ရှာကြနိုင်ငံတကာခုံရုံးမှာဖော်ထုတ်ကောင်းဖော်ထုတ်လာနေလာပါတယ်အနာဂတ်စူပူမှုတွေမတည်ငြိမ်မှုတွေအတွက်တက်ကူပစ္စည်းတကယ်လို့စစ်ကောင်စီကသူတို့အဆိုပြုထားတဲ့အတိုင်း 2021ခုနှစ်မှာရွေးကောက်ပွဲမဖြစ်မနေလောက်ခဲ့မယ်ဆိုရင်တိုင်းပြည်ကကတောင်ကနေအခြေအနေတွေကြောင့်မှာဆက်ပြီးနေမောနေပါလိမ့်မယ်လက်နက်ကန်အဖွဲ့အစည်းအများကြီးကမြန်မာစစ်တပ်ရဲ့စစ်တပ်လက်အောက်ခံပြည်သူစစ်တွေနဲ့အတီလင်းစစ်ကင်တပ်ခိုက်နေကြပါတယ် စစ်ကောင်စီအရာရှိကြီးတွေနဲ့စစ်ကောင်စီကိုအားပေးထောက်ခံသူတွေဟာတော်လိုင်းအင်အားစုတွေရဲ့ပြစ်မှတ်အဖြစ်ဆက်ရှိနေမယ်ဆိုတာတန်တရားဝင်မှုမလိုပါဘူးဒီတော့ရွေးကောက်ပွဲကျင်းပမယ်ဆိုရင်သူတို့ကိုယ်တိုင်အပြင်ရွေးကောက်ပွဲဆိုင်ရာအရာရှိတွေလွှတ်တော်အမတ်အရွေးခံမဲ့သူတွေပါပြစ်မှတ်အဖြစ်ရောင်းတော့ပါဝင်လာနိုင်ပါတယ် မြန်မာနိုင်ငံကထောင်990ခုနှစ်ကရွေးကောက်ပွဲကျင်းပခဲ့တဲ့ပုံစံကိုပြန်သုံးကြည့်ဖို့စဉ်းစားကောင်းစဉ်းစားနေပါလိမ့်မယ်အဲ့ဒီအချိန်ကနိုင်ငံအနိုင်မတည်ငြိမ်မှုတွေကြောင့်တနင်္ဂနွေတိုင်းဒေသနဲ့ကန်အဖွဲ့တချို့ဟာသူတို့ရဲ့ပြည်နယ်တွေကိုနန်းနန်းနင်းနင်းထိန်းချုပ်ထားတာကြောင့်တနင်္ဂနွေစစ်ကျင်းပလို့တဲ့ရွေးကောက်ပွဲကိုညှင်းပယ်မဲ့အရေးယောင်တွေပြသခဲ့ပါတယ်အထက်ကမှ
Timmy Murisi Udi do Valime. The girl who sat a good near be that little at the cook pot and la. You got wego bones and a munion at Jim Bakem swing. Sit a tape and counts on Nigaro. Throw to a big and long name, your man can yet teach a mural, nibby on my chase I be when you are shimmy Valime. Dolan in Azuri and in a you got word a so beautiful at Chimatangi. Nibby dog would think by name a young mule Madria de Babu. Dabby Mede, sit a got a jump at Nilan Rigo Adom Yubi. Be the Lugo Ucho Bolo sound lily. Tolang a pariga in a boat down in me. Ludu talk and yungi mugo yachi lalle pibare. Maja digging a kitchen be nema, ninin chenna su winni the rego. Sedaga a jump at tekan kerena. A diga dying the lanega and tapuajirine, pidu kagwe, tapuriga. Segons you go a beat and pio chabu, say ben piata down the tane tapola at the debabe. Nanganega, sui muri a jimimia. Nanganega then went in negaro, mimanangama, dini ijamuri piane di sanago. A piwa abe talkan jamawabe. A good swim, your man and a kayaha. Did I read any genego about the Yamuri Shilani Babi? Democracy as we are go pay shabby, sit a got anna thing like day. The town is set a good for you to get up your man and a ha. Can I bonzo my soil you in to go pitch or trap you to Kazari and Yabia Shilabi? Second, the garden and go nanny or chones and give me anybody. A young up you be in Pyongle Mulung and Sinu at Jojizu Yashi Tare. See why I do them all alone now, Pian so Tare. Dabi, a taken in the Bubon at Lupezi Alongule, Sitaga, yes, a set chimon pugwini via Mari. Nanganja, you name your nemuri got deserted as our soil lanibi. Let she see why you name your nemu sign up a winning gale, Yanlu Katani Raja. You name your nemuri pianwe lame la la machi biamabu. Mimabiduria, Namumu, senior jademu. Yoga via to be a moon at the occur carry at Lamo Pizzi Murigo Kanzani Yavare. Second, the other get and look any the reason top by EPC people at Seaman Rigoba. Yes, as at Darcy, babe, so Tabia Madi day. Another mu aloma did not ring any address. Will be suing like I now tap to the Naji to Kule, she body day. A dagarom, your morning at a sheep a guard, dear Ubri, they out so mumu anere, Neza di Darima. Also, well, low shy at Dusia, Camry Bomu Agan Lajemabe. A young art, Domu di Diliria, a new mule yazu a kind need to a piece on Colon at Newbiari at Dwayne Bianare. Asuya oza te yao nenzwen anere ni harima. Te yao mwen lang za muri, digitin wiji achibu wiji kwa cha muri. Nenganega ti kunye piangje de lene muri chigo a gong la re. Pa wunje nenganega lunge luye riba dui saong ting dun kanya bi. Ya zui gainu ye chonang panzi muri ne kani ya bare. DPA duga mima nengama nao te si suya diya osure aka. Bari jong la yamle sure apo kai mare amyeniku tena si bare. A da kainu ye federal democracy asimen. Yamanangama, let she be born in a doll and bunga muria. A young alumnus, sit a got a little good thing, cholo yanine and eat arm ho bow. A
အရင်ကဆိုရင်လူမျိုးစုကရှေ့လျှောက်ဘာတွေဖြစ်လာမလဲဆိုတာမရေရတဲ့အခြေအနေမျိုးတွေအတွက်စွန့်စားမယ့်အစားလက်ရှိအခြေအနေကိုပဲရွေးချယ်လို့ရှိပါတယ်။ဒီတချီမှာတော့လူငယ်တွေကလွတ်လပ်မှုရဲ့အရာဒါနဲ့ဒီမိုကရေစီအစိုးရတစ်ခုကပြေးဆွမ်းနိုင်မယ်အခွင့်အလမ်းတွေကိုကောင်းကောင်းကြီးနားလည်သဘောပေါက်သွားကြပါပြီ။ လူငယ်တို့ကညှင်းဆိုင်ုံတသက်မဟုတ်ပဲတချို့တွေကစီရေးရတုံ့ပြန်တက်ခိုက်တဲ့အဆင့်ထိရောက်လာတယ်။မျိုးဆက်ဟောင်းတွေကလည်းလူငယ်တွေရဲ့ဒေါ်လာရေးအတွက်ရွေးချယ်ပိုင်းဖြတ်မှုကိုအင်တိုက်အားတဲ့ထောက်ခံတယ်။စစ်ကောင်စီကပုံဖော်ဖန်တီးထားတဲ့ရွေးကောက်ပွဲတွေကဒီလိုတော်လန်မှုမျိုးကိုငြင်းသက်နိုင်မှာမဟုတ်ပါဘူး။ဒီတော့စစ်အစိုးရအုပ်ချုပ်မှုစည်းပြန်သွားတာဟာတည်ငြိမ်အေးချမ်းမှုလ
Federal Democracy to join a simanima, gain on the sheet nevalime. Quebia Murishinime soin on the esime and nechogaro, Nangae, Siwaine, Lumuilo Bangwe Anarigo, Quebia Sonene, Biduru Jama, JJ Pimet Miawe, Biname, Federal Pidanzu, Achigan Muri Kaima Lazibe, Pipare. DC Maniga, Awu Sama, a Selamata, Shibime, Mimaning at the Mida Shamaro, Bidu Dialonga, Dunida Yimanja to Edward Bouncy Boot Josa Lare, Patamazon Atomuru Sunemare. The Mida Sham, Mima Sedeha, Tenari Jaga, Dui Gremune, Amonti Arigo, Gonga, Aton Chabi, Dure Anna, Mimianse, met a quaint yip down at UK Bare. Begetene, Anna de Muabi, Tena Bonson Subam Bawinet, Kugan Dunla Murigaro, Adi Sumigo Jola Nangabi, Medigan Nanga two down to the Tono Pioso Bure, so only in Quebiamu, Tano Nimia Shimu, Lose Muse on Bonson Mune, Rico Gansanene Ocho Muri Bawine, Bomo Bits on a Bonsimu to Kugo Poson Lara Piabare, Adega John Gabure, Pine Murine, I mean Quebiamurigo, Pishinare Kesaha, Akakari, Miaji Jola Nanga Sura than the Amishibane. Dabi me adi long and sinigabe, say an ashine wo atabe don't any duriga, send them account a poem at missionary piabare. The rogo token abe jayabame. Nanganaga than wine in him, yamaning and piano dinya ejan edre. May only say danger previous in years where tarret you got when munet chele duamago quimabu de mabu. Adiasa, dola ilo shamuri nama, miamimia abe yadibi, agambi, ledu jarre bamboo muri, lanyo murigo pinning the mian nila alone at piedin be abame. The Amyadare Yiman Jet a coup a dre, Nanganaga Suzimu in Ago, Ugrain a ye a net a two, Piata Kaby Babi. Mimaning a drole, D. Chinimuga gong gongji a lope pipale melo, Tinsa Pilea Varishi. Okay, Bashi. You should not be a jar a dre to wear Jesu Tinshi Varishi. Smaria Chanelia Nanga Yene Bada De. Say when Zawaya John Yamyane, Budraya Wayamago, Tinsa Pitoma Peter Dre. Like him, subscribe lobby, I'll be gable down to Labiazino. Mingla Chidoni a legal by signing Jabadishi.